Hello မင်္ဂလာပါ Nova Computer Training ကကြိုဆိုပါရစေကျွန်တော်တို့ဒီနေ့တော့ဒီ Virtualbox မှာ CentOS Linux လေးကိုကျွန်တော်တို့ install လုပ်တဲ့နည်းလေးကိုကြည့်ကြည့်မယ်အဲ့တော့ CentOS ဆိုပြီးတော့ကျွန်တော်ရှာလိုက်မယ်ဒါဆိုရင်ဒီမှာ CentOS project ဆိုတာရှိတယ်အဲ့တော့ဒီ CentOS.org ပေါ့နော် CentOS.org မှာ CentOS project ကိုရှိတယ်အဲ့တော့install မလုပ်ခင်သူနဲ့ပတ်သက်တဲ့ဟာလေးကိုနည်းနည်းကြည့်ကြည့်လိုက်ရင် CentOS stream ဆိုတာရှိတယ်အဲ့တော့ CentOS stream ကဘာလို့ဆိုလို့လဲဆိုလို့ရှိရင်သူကဒီ RHEL ပေါ့နော် Red Hat Enterprise Linux ဒီ Linux အတွက်ကျွန်တော်တို့ကအမြဲတမ်းဒီလေ့ကျင့်ပြီးသုံးလို့ရနေတဲ့ဒီ mainstream midstream တစ်ခုပေါ့နော် midstream အနေနဲ့သူကရှိတယ်သူကဘာလဲဆိုတော့ဒီ Fedora နဲ့ RHEL ရဲ့ဂျားထဲမှာရှိတဲ့ midstream ပေါ့အဲ့တော့ဒီ midstream တို့ upstream တို့ downstream တို့ဒီစကားလုံးလေးတွေဒီ Linux တချို့ distribution တွေမှာရှိတယ်အဲ့တော့ဒီကောင်ကတော့သူ upstream လို့သုံးလို့ရတယ် CentOS string ကဘာလဲဆိုရင်ကျွန်တော်တို့ကဒီ RHEL ဆိုတဲ့ Red Hat Enterprise Linux ကိုသုံးနေတယ်ဆိုရင်ကျွန်တော်တို့ကဒီအခါချင်းငွေတစ်ခုနဲ့ပေးသုံးမှာဖြစ်တယ်တို့ပေမဲ့သူ့ရဲ့ဟာကိုကျွန်တော်တို့က RHD Red Hat ကိုကျွန်တော်တို့ကမကျွမ်းကျင်ခင်မှာလေ့ကျင့်ခြင်းနဲ့ Red Hat နဲ့ပုံစံတူဟာမျိုး Linux distribution တွေကိုလေ့ကျင့်ခြင်းနဲ့ဆိုရင် CentOS နဲ့သုံးတာရှိတယ်အဲ့ဒီမှာကျွန်တော်တို့ဒီ CentOS stream သူက upstream ဆိုတာဒီ CentOS stream မှာကျွန်တော်ထည့်ခြင်းတဲ့ package တွေပြင်ခြင်းတဲ့ဟာတွေပြင်ပြီးတော့ဒီ Red Hat မှာကျွန်တော်တို့ပုံမှန် release တခုထုတ်ပြီးတဲ့ update တခုထုတ်ပြီးတဲ့ဒီလိုဟာမျိုးကိုကျွန်တော်တို့ကဆိုလိုချင်တာအဲ့တော့ဒီ RHEL ရဲ့ upstream ပေါ့နော်အဲ့လိုမျိုးသူတို့သုံးတာရှိတယ်ဒါပေမဲ့ဒီမှာတော့သူ midstream ဆိုတဲ့ဥစ္စာကဘာလဲဆိုတော့ Fedora နဲ့ RHEL Fedora လည်း CentOS လိုပဲကျွန်တော်တို့ဒီ Red Hat ရဲ့ taste ကိုကျွန်တော်တို့ဆန်လို့ရတဲ့ဟာလေးပေါ့နော်အဲ့တော့ download လုပ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့အရင်ဆုံး CentOS ဒီ CentOS.org ကိုတွားပြီးသွားရင် download ဆိုတဲ့ဟာကိုနှိပ်လိုက်လို့ရတယ်အဲ့ဒီမှာကျွန်တော်တို့သူနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေရေးပေးထားတယ်အဲ့တော့ဒီမှာဆိုလို့ရှိရင် CentOS string 8ကကြတော့2024မေ31ဆိုရင်သူကand ဖြစ်ပြီပေါ့နော်ဒီ license က EOL ဖြစ်သွားပြီ Android license ဖြစ်သွားပြီအဲ့ဒီအတွက်ကျွန်တော်တို့က CentOS 9ဆိုပြီးတော့ထွက်တယ် CentOS stream 9 stream ဆိုပြီးတော့ထွက်တာရှိတယ်အဲဒီကနေကျွန်တော်တို့ကဒီမှာဒီကိုသုံးမဲ့ platform ပေါ် architecture ပေါ်မူတည်ပြီးတော့ကိုdownload ချရမှာဖြစ်တယ်ဒီမှာဆိုရင်ဒီ 64bit ပေါ့နော် architecture တွေရှိတယ်ပြီးတော့ရင် ARM64 ရှိတယ် IBM power စသဖြင့်ပေါ့ကျွန်တော်တို့ဒါ8664ဆိုတဲ့ 64bit ကို download ချလိုက်ရင်ကျွန်တော်တို့ပါရမလဲဆိုတော့ဒီ ISO file လေးရမှာပေါ့နော်ပြီးရင်ဒီတခြားအနေနဲ့ကျွန်တော်တို့ container download ချခြင်းနဲ့ဆိုလဲယူလို့ရတယ်ပြီးတော့လို့ရှိရင် cloud အနေနဲ့ image ကိုယူမယ်ဆိုလဲယူလို့ရတယ်ကျွန်တော်တို့ဒီမှာ ISO file လေးကို download ချလိုက်မယ်ဒါဆိုရင်ဒီဟာလေးကိုclick နှိပ်လိုက်ရင် download ချသွားလိမ့်မယ်ပေါ့နော်အဲ့တော့ကို download ချတဲ့ file ကိုတော့မှတ်ထားပေါ့မှတ်ထားပြီးတော့လို့ရှိရင်ကျွန်တော်ဒီကောင်ကို Virtualbox ပေါ်မှာတင်ကြည့်မယ်အဲ့တော့ virtualization technology တခုခုပေါ့ Virtualbox နေဒါမှမဟုတ်လို့ရှိရင် VMware နေအဲ့ဒီပုံမှာတင်လို့ရတယ်ကျွန်တော်တို့ကတော့ဒီနေ့ဒီ Virtualbox မှာတင်တဲ့နည်းလေးကိုကြည့်မယ်အဲ့တော့ Virtualbox တို့ဘာလို့ကလည်း install ပြီးသားလို့ယူဆမယ်မရှိသေးရင်ထုံစံတိုင်းသူကလည်းသွားရှာပြီးတော့ download ချပြီး install လုပ်လို့ရတယ်အဲ့တော့ကျွန်တော် Virtualbox ကိုဖွင့်လိုက်မယ်ပြီးတော့လို့ရှိရင်ကျွန်တော်ဒီကနေ new ဆိုတာလေးယူမယ်ထုံးစံတိုင်းပြီးတော့ကျွန်တော်ကCentOS 9လို့ကျွန်တော်နာမည်ပေးလိုက်ပြီးတော့လို့ရှိရင် ISO not selected ပေါ့နော်ကျွန်တော် download ချလာတဲ့ file ကိုသွားပြီးတော့ယူရမှာ folder ကတော့ကိုဒီ CentOS ကို install ပြီးတဲ့အချိန်မှာသွားထားခြင်းနဲ့ဒီ file တွေရှိတဲ့နေရာပေါ့။ချိန်တဲ့နေရာရွေးလို့ရတယ်။သူ default အတိုင်းထားလဲအဆင်ပြေတယ်။ကျွန်တော်တို့ဒီမှာ default အတိုင်းထားလိုက်မယ်။ပြီးတော့ရင်အဲဆို image နေရာကိုကျွန်တော် other ဆိုတော့တနေရာမှာသွားရွေးလိုက်မယ်။အဲ့တော့ကျွန်တော်ရဲ့ဥစ္စာကပါရှိလဲဆိုလို့ပြောရှင်ဒီထဲမှာ ISO file ထဲမှာကျွန်တော် CentOS download ချပြီးသားရှိတယ်။အဲ့တော့လိုက်ပြီးတော့စမ်းကြည့်မဲ့လူတွေအနေနဲ့လည်းကို download ချထားတဲ့ ISO file နေရာလေးကိုသွားပြီးတော့ရွေးပြီးရင် open နှိပ်လိုက်ရင်ရပြီ။ဟုတ်ပြီပြီးသွားရင်တော့ကျွန်တော်တို့နောက်တစ်ခုက next ဆိုပြီးတော့သွားကြည့်မယ်ဒီမှာ CentOS လို့ရွေးလိုက်တာနဲ့သူက Linux ဆိုတာသူကတန်းသိတယ်ပြီးရင် Red Hat ရဲ့ဒီ package system နဲ့တူတဲ့အတွက်သူက Red Hat ဆိုပြီးတခါတည်း 64bit ကိုတန်းရွေးထားတယ်အဲ့တော့ကျွန်တော် next လို့သွားလိုက်မယ်အဲ့တော့ username password ဒီမှာထည့်ပေးလို့ရတယ်ပြီးတော့လို့ရှိရင် host name ထည့်လို့ရတယ်ပြီးရင် domain name ထည့်လို့ရတယ်အဲ့တော့ကျွန်တော်
username ကိုကိုလိုပါလို့ထည့်လိုက်မယ် password ကိုလည်းကိုမှတ်မိမယ်နာမည်လေးပေးထားလိုက်မယ်ပေါ့နော်ပေးထားပြီးတော့လို့ရရှင် host name ကိုကျွန်တော် lab လို့ပေးလိုက်မယ်domain name ကိုလည်းကြိုက်တာပေးလို့ရမယ်ဥပမာထားပါ nova.lab.org ပေါ့နော်ဒါမှမဟုတ်လို့ရှင်ထားပါ edu လို့ပေးခဲ့လိုက်ပြီးတော့ကျွန်တော်နောက်တစ်ဆင့်ထပ်သွားမယ် next ပေါ့နော်ကိုသုံးကျင်တဲ့ပုံမူတည်ပြီးတော့ကိုဆက်မှာနိုင်တဲ့လောက်ဟာကိုဒီမှာထားလို့ရတယ်ကိုဆက်မှာနိုင်တဲ့လောက်ဟာဆိုပေမဲ့သူ့ရဲ့ဒီ CentOS ရဲ့ minimum requirement က RAM ကဘယ်လောက်ထားတဲ့နဲ့ပြီးတော့လို့ရှိရင် processor ဘယ်လောက်ထားတဲ့နဲ့ဆိုတဲ့ဟာတော့ရှိတာပေါ့နော်ဒါပေမဲ့အကြမ်းမြင်ကျွန်တော်တို့ကဒီမှာဆိုရင်တော့ကျွန်တော် 2GB ထားပြီးထားတယ်ပေါ့နော်204 MB ဆိုတော့ 2GB processor တော့1 CPU ပဲသုံးထားလိုက်တယ်ပြီးတော့ရင်ကိုကနည်းနည်းမြန်သုံးနေတယ်ကိုဆက်မှာလည်းအများကြီးဒီ RAM တွေ hard disk တွေကဒီ RAM တွေ processor ရရှိတယ်ဆိုလို့ရှိရင်တော့တိုးထားလို့ရတယ်နော်ပြီးရင်ကျွန်တော် next လို့ဆက်သွားမယ်ဥပမာထားပါတော့ကျွန်တော်2 go လောက်ထားလိုက်မယ်ပေါ့နော်2 go လောက်သုံးလိုက်မယ်ပြီးရင် next သွားလိုက်မယ်အဲ့တော့ hard disk site ကိုကျွန်တော်တို့ကစမ်းနေတာတွေစမ်းလို့ရအောင်ဒီပေါ်မှာ server တွေပါစမ်းနေတယ်ဆိုလဲစမ်းလို့ရအောင်ကျွန်တော် gig 20မထားတော့ဘဲနဲ့gig 50လောက်ကျွန်တော်ထားလိုက်မယ်ဒါဆိုလို့ရရှိရင်ကင်50လောက်ထားလိုက်တော့နော်ပြီးတော့ကျွန်တော်တို့ next ဆိုပြီးတော့နောက်တစ်ခုကိုထပ်ပြီးတော့ရွေးမယ်ဒါကတော့ကိုဒီ virtualization သမားတွေဆိုရင်တော့သိတာပေါ့နော်ကိုရှိပြီးသားဒီ image file ကိုတန်းပြီးသုံးမယ်ဆိုရင်တော့ဒီနေရာမှာရွေးပြီးသုံးပါပေါ့နော်ဟုတ်ပြီ next ဆိုပြီးတော့ကျွန်တော်သွားလိုက်မယ်ဒါကျွန်တော်ရွေးထားတဲ့ပုံစံလေးပြီးရင်ကျွန်တော် finish ဆိုပြီးတော့ပေးလိုက်ပေးပြီးတော့လို့ရှိရင်ဒီတိုင်းစပြီးတော့ကျွန်တော်တို့ stack ဆိုပြီးနှိပ်လို့လည်းရတယ်ကိုယ့်ရဲ့အားတွေကိုသိချင်တယ်ဆိုရင်ဒီပေါ်လေးမှာ right click ထောက်ပြီးတော့ setting ထဲမှာပြန်ကြည့်လေကိုယ့်ရဲ့ရွေးတဲ့အားတွေကိုပြန်ပြီးတော့ကြည့်လို့ရတယ်တော့ကျွန်တော်ဒီမှာ system ဆို run 2GB ပေးထားတယ်ပြီးတော့ရင်အောက်မှာသူနဲ့ပတ်သက်တဲ့ဘူးနဲ့ပတ်သက်တဲ့ဟာတွေရှိတယ်ဥပမာ floppy ကျွန်တော်မရွေးတော့ဘူးဆိုရင်ထားလို့ရတယ် processor ကျွန်တော်2 CPU သုံးထားတယ်ပေါ့နော်ပြီးရင် display သူ default အတိုင်းပဲကျွန်တော်ထားလိုက်တယ်ပြီးတော့လို့ရရှင်ကျွန်တော် network ကို network ကတော့ကျွန်တော်ကဒီ wifi ကိုမှ NAT နဲ့မသုံးချင်ဘူး network address translation နဲ့မသုံးချင်ဘူးဆိုလို့ရှင် bridge adapter နဲ့သုံးလို့ရတယ်အဲ့ဒါဆိုအပြင်က host machine ဖြစ်တဲ့ဒီ window နဲ့ဒီ virtualbox မှာရှိနေတဲ့ CentOS နဲ့ကဒါ IP range အတူတူကြမှာပေါ့နော်NAT ဆိုလို့ရှိရင်တော့ window ပေါ်ကနေပြန်ချတဲ့ပုံစံဖြစ်သွားမှာအဲ့တော့ကျွန်တော်က bridge adapter ကိုကျွန်တော်ရွေးပေးလိုက်တယ်ပြီးတော့လို့ရှိရင် okay ပေးလိုက်မယ်ပြီးရင်ကျွန်တော်တို့စပြီးတော့ boot တက်ကြည့်မယ်ပေါ့နော် install စလုပ်ကြည့်မယ် okay စတက်လာပြီthe first virtual machine ဘာဖြစ်လို့လဲဆိုတော့ဒီကျွန်တော်ရဲ့ boot ဟိုဟာကိုသွားပြီးတော့မတွေ့ဘူးပေါ့နော်မတွေ့ဘူးလို့ပြောနေတယ်ကျွန်တော်ဒီကနေသွားရွေးကြည့်လိုက်မယ် CentOS 9ကိုကျွန်တော်ရွေးပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်တို့ဒီဟာလေးကိုရောက်သွားပြီအဲ့တော့ပထမ3ခုရှိရပေါ့နော်ဒီမှာဆိုရင် CentOS 9ကို install လုပ်မလားပြီးတော့ media နဲ့ install CentOS 9ကို testing လုပ်မလားပေါ့ပြီးတော့ troubleshoot လုပ်မလားဒါလေးတွေကပါလေးပါတာရှိတယ် Linux အများစုမှာကိုစိတ်ဝင်စားတယ်ဆိုလိုက်ကြည့်လို့ရ troubleshoot ဆိုပါလေးပါမလဲ test လုပ်တယ်ဆိုတော့ကိုယ့်ရဲ့ဒီ install လုပ်မဲ့ media အဆင်ပြေလာတာတွေကို testing လုပ်တာလားပေါ့နော်ကျွန်တော်တို့ install ကိုစပြီးတော့အပေါ်ဆုံးဒီ install CentOS 9ကို arrow key လေးနဲ့တွားပြီးတော့ရွေးပြီးတော့ enter နှိပ်လိုက်ဒါဆိုရင်သူစပြီးတော့ installation လုပ်မှာပေါ့နော်ကဲတော့ဒီမှာသွားနေတဲ့ဥစ္စာတွေကိုကျွန်တော်မိသလောက်လိုက်ကြည့်ရင်လည်းတချို့ကိုအနည်းဆုံးတော့ terms တွေပေါ့ဒီမှာသုံးတဲ့ဥစ္စာတွေကိုဒါမြင်မှုကြဖို့ရှိသွားနိုင်တာပေါ့နော်ဒီမှာဆိုလို့ရှိရင် debug system ကိုစလုပ်တယ်စသဖြင့်ပေါ့သူကလည်းသူသွားနေတဲ့ဟာတွေရှိတယ်ဒါတွေကိုကျွန်တော်တို့မှတ်ထားနိုင်ရင်ပိုကောင်းတဲ့ဟာမျိုးတွေလည်းရှိတယ်အနည်းဆုံးတော့လိုက်ကြည့်နေလိုက်လေ့လာနေစူးစမ်းနေတော့ပိုကောင်းတာပေါ့နော်ဒီမှာဆို studying installer ဆို installer ကိုသူစပြီပေါ့နော်အဲ့တော့ကျွန်တော် Linux ရဲ့ boot process ဆိုတဲ့
စနစ်လေးရှိတယ်ဒီ Linux ရဲ့ boot process လေးကိုလည်းကျွန်တော် video file လုပ်ပေးထားတာရှိတယ်အဲ့ဒါလေးကိုလည်းတခုခုသိချင်တယ်ဆိုရင်လေ့လာလို့ရတယ်ဒီမှာတော့ကျွန်တော်တို့က CentOS 9 စ install လုပ်တဲ့ဟာတက်လာပြီအဲ့တော့ကျွန်တော်တို့က main language ပေါ့နော်ဒီကိုယ့်ရဲ့ main language ကိုဘာသုံးညင်လဲဆိုပြီးတော့သူမေးတာဒီမှာမြန်မာလည်းပါတယ်ကိုယ့်ရဲ့ local language ဖြစ်တဲ့မြန်မာနဲ့သုံးညင်လဲရတယ်ဒါမှမဟုတ်လို့ရှိရင် English နဲ့သုံးညင်လဲဆိုလဲဒီ English နဲ့တွားပြီးတော့သုံးလို့ရတယ်ဆိုတော့ကျွန်တော်ကဒီမှာဒီ mouse ကကျွန်တော်တို့အပြင် host window နဲ့ Virtualbox နဲ့ထဲမှာဒီလိုဝင်နေတယ်အပြင်မထွက်ဘူးဆိုရင်ကျွန်တော်တို့က right ဒီ keyboard ရဲ့ right control key လေးကိုနှိပ်ပြီးတော့ mouse ကိုပြန်သုံးပြီးတော့ထွက်လို့ရတယ်နော်ဟောဒီမှာဆိုကြည့်လိုက်ရင်ကျွန်တော်တို့မှာ continue လုပ်ချင်လားဒါမှမဟုတ်ကိုလိုချင်တဲ့ language တစ်ခုရွေးချင်လားရွေးလို့ရတယ်ပေါ့နော်โอเคဒီမှာဆိုရင်ကျွန်တော်မြန်မာကိုရွေးထားတဲ့ဥစ္စာလေးကိုသွားမယ်ပြီးသွားလို့ရှိရင်ဒါမှမဟုတ်လို့ရှိရင်ကျွန်တော် English ကိုရွေးချင်တဲ့ဟာလေးကိုသွားမယ်ဆိုလဲ English ကိုဒီမှာဆိုရင်စကားလုံးနေရာစားသူဒီမှာဆို dash ဆိုရင် dash ဘာသာစကားဖြတ်သွားပြီဆိုရင်အဲ့တိုင်းသွားရွေးလို့ရတယ်ပေါ့နော်ကျွန်တော် English ကိုပဲရွေးလိုက်မယ်ရွေးပြီးသွားလို့ရှိရင် continue ကိုသွားပြီးတော့နှိပ်လိုက်မယ် continue ကို okay ပေးလိုက်မယ်အဲ့တော့ဒီနေရာလေးကိုရောက်သွားပြီဆိုလို့ရှိရင်သူကဘာရှိလဲဆိုတော့ဒီမှာအနီလေးပြနေတာသုံးခုတွေ့လိမ့်မယ်ကျွန်တော်တို့က keyboard ပေါ့နော်ကျွန်တော်နည်းနည်းချဲပြီးတော့ပြပေးမယ်အဲ့တော့ localization ဆိုတော့သူ့အထဲထဲမှာသုံးမဲ့ဟာပေါ့နော် date and time ကတော့ရန်ကုန်ရေးရှာဖို့သူ auto detect ဖြစ်ထားတယ်အပြင်ရဲ့ window host ကဟာကိုယူထားတာပေါ့language ကလည်း English keyboard ကလည်း English keyboard ကိုသုံးမဲ့ပေါ့နော်layout ကပြီးသွားလို့ရှိရင် installation media သူ installation source ကကျွန်တော်ရွေးပြီးသားဟာသုံးမဲ့ software selection ကိုသူကသုံးမဲ့ဒါတွေအားလုံးအဆင်ပြေတယ်အဲ့တော့အနီလေးပြနေတဲ့ဥစ္စာလေးကိုကျွန်တော်တို့မဖြစ်မနေအဆင်ပြေအောင်ရွေးပေးရမယ်အဲ့တော့ထားပါတော့ကျွန်တော်တို့ installation destination အဲ့ဒါဆိုရင်ဒီ destination ကိုကျွန်တော်ရွေးပေးရအဲ့တော့ destination ဆိုတာကျွန်တော်တို့ကတနေရာမှာဒီအောင် install ပြီးသွားရင်ဘာတွေတွားထားမလဲဟိုအဲ့ဒါကိုကျွန်တော်တို့ဟိုကိုယ့်ရဲ့ file တွေတွားထားခြင်းနဲ့နေရပါတော့အဲ့ဒါကိုရွေးပေးရမယ်ဒီမှာဆိုရင် installation destination ကိုကျွန်တော်အဲ့နှိပ်လိုက်မယ်နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ install လုပ်ချင်တာကျွန်တော်တို့ခုနကရွေးခဲ့တဲ့ King 50စာပေါ့နော် King 50စာ virtual heading မှာတွားပြီးတော့ကျွန်တော်တို့ရွေးပြီးတော့အလုပ်လုပ်လိုက်မယ်နော်ကျွန်တော်ရွေးပြီးတော့ရင် download နှိပ်လိုက်မယ်ဒီကညီလေးပျောက်သွားပြီပေါ့နော်သူကလည်းသူအဆင်ပြေတယ်နောက်တစ်ခုကကျွန်တော်တို့ Linux အတွက် root password ပေးရမယ် root password ကိုကျွန်တော်တို့ပေးလိုက်ပေးပြီးတော့ရင်ကျွန်တော် download နှိပ်လိုက်မယ်ဒီအောက်မှာတော့သူကရွေးချယ်စရာဒီ root account ကိုတခါတည်း log ချထားမလားပေါ့နော်ပြီးသွားလို့ရှိရင် SSH login ကို root နဲ့ allow ပေးမယ်မပေးဘူးဒါတွေကိုတခါတည်းကျွန်တော်ရွေးထားခဲ့လို့ရတယ်ဟုတ်ပြီဒါဆိုရင်ဒီဟာလေးလည်းအဆင်ပြေသွားပြီဒီ root password ကိုထားပြီးပြီဆိုတာနဲ့ကျွန်တော်တို့အောက်က user creation ကလည်း auto မလိုတော့ဘူးเนาะဒါပေမဲ့root အနေနဲ့မသုံးရင်ပဲအဆင်ပြေအောင်ကျွန်တော်တို့ဒီအတွက်ပါ user တယောက်စောက်ပေးခဲ့လိုက်မယ်ဒါ new user အတွက်ပေါ့နော် new user အတွက်စောက်ပေးလိုက်မယ်ပြီးတော့ရင်ကျွန်တော် done နှိပ်လိုက်မယ်အဲ့တော့ Linux မှာကျွန်တော်တို့ root user ပြင်ဒီ normal user တွေအများကြီးရှိသေးတယ်အများကြီးလည်းထပ်ဆောက်ပြီးတော့သုံးလို့ရတာဖြစ်တဲ့အတွက်ကျွန်တော်တို့က root နဲ့ဘာကြောင့်မလုပ်သင့်လဲလုပ်သင့်လဲဆိုတဲ့ဥစ္စာတွေရှိတာအဲ့ဒီအတွက်ကျွန်တော်တို့က normal user နဲ့ပဲတချို့ text တွေကိုလုပ်သင့်တဲ့ဟာတွေရှိတယ် root နဲ့ဆိုရင်အများကြီးအနေနဲ့ရှိနိုင်တာတွေရှိတဲ့အတွက်ကျွန်တော်တို့ကဒါ normal user တခုလည်းစောက်ပေးလိုက်တယ် password လည်းပေးခဲ့တယ်ကို password ကိုတော့လွယ်လွယ်ကူကူဟာပဲဖြစ်ဖြစ်ခက်ခဲဟာပဲဖြစ်မှတ်ထားပါတော့ဒါပေမဲ့တကယ်
real world progression မှာဆိုရင်တော့ password ကသူရှိတဲ့ရှိတိုက်တဲ့လုံခြုံရေးဒီအမြင်နဲ့တိစောက်ထားတဲ့ password တစ်ခုဖြစ်တဲ့တာပေါ့နော်ကျွန်တော်တို့ဆိုရင် installation စပြီးလုပ်လိုက်ရင်သူကစပြီးတော့ install လုပ်သွားလိမ့်မယ်အဲ့တော့ဒီမှာ install လုပ်တယ်ဆိုလို့ရှိရင်လည်း install လုပ်တဲ့အချိန်လေးကိုကျွန်တော်တို့လိုက်ကြည့်နေလို့ရတယ်အရင်ဆုံးသူက file system စောင့်မယ်စသဖြင့်ပြီးတော့ install လုပ်မဲ့ process ကိုတစ်ဆင့်ချင်းဆက်ပြီးတော့လုပ်သွားမှာသူ DIS ဆိုရဲမှာရှိတဲ့ package တွေကိုဖြန့်မယ်ပြီးတော့လိုအပ်တဲ့ဒီ package တွေကို install လုပ်မယ်ပြီးတော့သူရဲ့ဒီ GUI တက်လာအောင် install လုပ်မယ်စသဖြင့်ပေါ့နော်အားလုံးပြီးသွားရင်တော့ install ပြီးသွားလိမ့်မယ်ခုဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ complete ဖြစ်သွားပြီပေါ့နော် complete ဖြစ်သွားပြီဆိုတော့ကျွန်တော်တို့ reboot လုပ်လိုက်လို့ရှိရင် CentOS ဒီ stream လေးစပြီးတော့တက်လာကျွန်တော် Pure full screen mode ကို search လုပ်လိုက်မယ်အဲ့တော့ကျွန်တော်တို့ဒီ installation process ကိုပြန်ပြီးကြည့်လို့ရှိရင်ဘာမှခက်ခဲမရှိဘူးကိုသုံးခြင်းနဲ့ဒီ Linux distribution တစ်ခုရွေးလိုက်တယ်ဒါကတော့ကျွန်တော် CentOS အဲ့တော့ Linux distribution တစ်ခုနဲ့တစ်ခုမှာကျွန်တော်တို့ကွာခြားချက်လေးတွေထိုင်လျောက်ရှိနိုင်တယ်ဒါပေမဲ့အများကြီးမရှိဘူးအဲ့တော့ဒီမှာဆိုလို့ရှိရင် CentOS ကတော့သူ့ရဲ့ဒီ graphical installation ကိုသွားမယ်ဆိုလို့ရှိရင်အဓိက language ရွေးတယ်ပြီးတော့လို့ရှိရင်ကျွန်တော်တို့လိုချင်တဲ့ဒီထားခြင်းတဲ့ header ဒီနေရာလေးတွေရွေးတယ် root user name password တွေပေးတယ်သူ့မှာဒီတခြားဟာတွေနဲ့တိတ်မတူတဲ့ဟာစလာလို့ရှိရင်လိုအပ်တဲ့အချက်လေးတွေကိုကျွန်တော်အနီလေးနဲ့ပြထားတယ်အဲ့အနီလေးတွေကိုပြည်လည်အောင်ဖြည့်ရှင်းပြီးသွားလို့ရှိရင် install ဖြစ်သွားမှာပေါ့နော်အော်ဒီမှာဆိုရင်ကျွန်တော်တို့ other user နဲ့ဒီစောက်ထားတဲ့ Nova ဆိုတဲ့ account လေးရှိတယ်အဲ့တော့အဲ့ Nova ဆိုတဲ့ account လေးနဲ့ကျွန်တော်တို့ဝင်ကြည့်လိုက်မယ်ဆိုလို့ရှိရင် CentOS ကို install ပြီးသားဖြစ်တဲ့ဒီ CentOS အသစ်ကလေးကိုစပြီးတော့သုံးလို့ရမှာပေါ့နော်အဲ့တော့ဒါဆိုရင် CentOS သူ့ရဲ့အခြေအနေလေးပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာCentOS နဲ့ပတ်သက်တဲ့ဟာကိုကျွန်တော်လိုက်ကြည့်လို့လည်းရတယ်terminal ဖွင့်ကြည့်လိုက်မယ်ကျွန်တော် terminal မှာကျွန်တော်တို့ကတ်လိုက်ကြည့်လိုက်မယ် OS release ဆိုပြီးကြည့်လိုက်လို့ရှိရင် CentOS stream ပေါ့နော်ဒါမှ version 9အဲ့တော့ CentOS version 9 stream အဲ့တော့ဒီကောင်ကဘာရဲ့ app stream ဖြစ်မလဲဆိုရင် Red Hat Enterprise Linux ပေါ့ RHEL ဒီ Red Hat version 9ရဲ့ဒါ app stream ပုံစံမျိုးဖြစ်မှာပေါ့နော်သူရဲ့ ID like ကဆိုလို့ရှိရင်လည်း Fedora နဲ့ဆင်တယ်ဒါ Red Hat ဒီ Red Hat ရဲ့ disk ကိုပြေဝရတယ် Red Hat ပုံစံမျိုးကျွန်တော်တို့ဆန်ပြီးသုံးနေတဲ့ဟာတွေအားလုံးကိုဒီမှာသုံးလို့ရတယ်နော်အဲ့တော့ဒါဆိုလို့ရှိရင် CentOS 9 stream လေးကို Virtualbox ပေါ်မှာတင်တဲ့ဟာလေးကိုအဆင်ပြေမဲ့လို့ယူဆတယ်တခုခုသိချင်တာရှိလဲမေးခဲ့လို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်